ဒီနေ့သာသနာတော်နှစ်2559ခုကောဇာတကယ်1359ခုတော်တယ်လာပြီးကြောင်း9ရက်23ဆန်5ခုဆယ်လပိုင်း3ရက်စနေနေ့နေကင်းခါကာလမှာရှင်ကဘုနိုင်ငံမောဂဝိပဿနာတရားရှင်နဲ့လုပ်ငန်းရှင်ပြန်ပွားရေးပြပအဖွဲ့ခွဲတဲ့ သစ္စာပါရမီဓမ္မယိတ္တာမကြီးမှုပြီးတော့ဆင်းရဲခြင်းပါကြတယ်။နေရာ62ကြိမ်မြောက်တနေ့တာဝိပဿနာအလုပ်ပေးတရားစခန်းဓမ္မဒါနအထိမ်းမဖြစ်ဖြင့်နေရတာနေ့တရားစခန်းမှာဦးဇင်းတို့ပထမနေ့ဖြစ်ဖြင့်ဒီနေ့ပေးတဲ့ပေါင်းတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်။ဒီတော့ဒီကနေ့တရားနာယူဖို့လှုပ်ထားကြတဲ့အစီအစဉ်ကနေ့ကင်းတနာရီခွဲမှာတရားတစ်ကြိမ်နာမယ်ဦးဇင်းတို့ပြီးတော့၄နာရီခွဲမှာတရားတစ်ကြိမ်နာမယ်ပေါ့နော်။အဲ့ဒီနေ့ကင်းမှာတရားနာတယ်တရား၂ကြိမ်နာကြတဲ့အချိန်မှာဦးဇင်းတို့ 45မိနစ်မိနစ်50လောက်တရားတူတူလေးပေါ့ညာခုနှစ်နာရီထိုးတဲ့အချိန်မှာနာယူမဲ့တရားဒေသနာကတော့တနာရီပို့ပို့လောက်ပေါ့နော်အဲ့ဒါဦးဇင်းတို့45မိနစ်မိနစ်50သာတရား၄ဖို့ဟောပြမယ်ပေါ့ဒီနေ့နှစ်ဖို့မနေ့ပြန်နှစ်ဖို့ညာတရားကတော့နှစ်ဖို့နာရမယ်ပေါ့နော်အဲ့ဒါဦးဇင်းတို့ နေခင်ခါကာလမှာဟောမေတရား၄ဖို့မှာဗာတရားဟောမလဲလို့စိတ်ကူးတဲ့အခါမှာတစ္စာ၄ပါးတရားဟောမေလို့အဲ့ဒါလို့ဦးဇင်းစိတ်ကူးထားပါတယ်။တစ္စာပါရမီဓမ္မယိတာကစီစဉ်ကျင်းပကြတယ်။နော်တစ္စာရွှေစီဆရာတော်ရဲ့တရားဝဲမှာတစ္စာ၄ပါးတရားဆိုတော့တစ္စာဆိုတာစကားလေးတွေထမ်းနေတယ်။ဒီတစ္စာဆိုတာက ပေတဘောတရဝံတို့အလုံးကြာပေါ်နာဝရှိပိသာစကလုံးတလုံးတစ္စာဆိုတာအမှန်တရားဟုတ်တစ္စာဟဝေတာဒုတရရတနာအရာတာတကအရာတာတွေမှာတစ္စာရဲ့အရာတာဒီအချိုးမြင့်ဆုံးပဲအကောင်းဆုံးပဲလို့ဒါလည်းပဲပေတတုကြာပိသာဟုတ်လားခုတစ္စာ၄ပါးတရားဆိုတာက ဒီသာသနာတော်မြတ်ကြီးမှာတန်ဖိုးအကြီးမားဆုံးသောတရားပေါ့တတ္တဝါတွေအတွက်လည်းပဲအကြီးအကြီးဆုံးတရားပေါ့ဘာဖြစ်လို့လဲဆိုတော့ဒီတစ္စာ၄ပါးကိုပဋိဝေဒအဆင့်ထွတ်ထွင်းပြီးတော့သိသွားမယ်ဆိုလို့ရှိရင်ပုထုဇဉ်ကနေအရိယာဖြစ်သွားတယ်လို့ဒီလိုခေါ်တာပဲမဟုတ်လား တစ္စာကိုတကယ်မသိကြသေးလို့ဒကာရမတို့ဦးဇင်းတို့တွေဟာပုထုဇဉ်ဘဝနဲ့နေကြရတော့တစ္စာကိုတကယ်သိသွားပြီဆိုလို့ရှိရင်တော့အရိယာသူတော်ကောင်းဖြစ်သွားတယ်လို့ဒီလိုပြောတာဒီနေရာမှာတစ္စာ၄ပါးကိုသိတယ်ဆိုတာကအနုမာနာတိပဋိဝေဒာတိအတိနှမျိုးရှိပါတယ်ဒါလည်းပဲပေးတတ်တော့မှလို့ဦးဇင်းထင်ပါ အနုမာနာတိဆိုတာကမှန်းဆပြီးတော့သိရတဲ့အတိခုအရှင်တို့ပြောမဲ့အတိကအဲ့ဒါလိုအတိမျိုးပိဋကပေါင်းတရောကောင်းတို့နားထောင်ရင်းဖြင့်သိသွားမဲ့အတိကလည်းပဲအဲ့ဒါလိုအတိမျိုးတစ္စာ၄ပါးနဲ့ပတ်သက်ပြီးတော့သိခဲ့ကြတဲ့အတိဟာအဲ့ဒီအနုမာနာတိအနုဘောဓာတိလို့ဒီလိုလည်းပြောတယ်ပဋိဝေဒာတိဆိုတာကတော့ခုနကတုန်းကပြောခဲ့တဲ့ အရိယာသူတော်ကောင်းကြီးတွေအဖြစ်ကိုရောက်သွားစေတဲ့အရိယာမဲ့ညံဖြင့်တစ္စာ၄ပါးကိုတိပေဆိုင်ပွားလေးပါးကိစ္စတပြိုင်တည်းထဲကြပြီးတော့ထွတ်ထွင်းပြီးတော့တိသွားတဲ့အနေအထားမျိုးကိုပဋိဝေဒာတိအဲ့ဒါလေဒီဆိုဘုရားကြီးကတော့အနုဘောဓာတိနဲ့ပဋိဝေဒာတိကိုရှင်းသွားအောင်ဥပမာလေးနဲ့ဗောဓိပက္ခိယတိပ္ပဏီကျမ်းစာထဲမှာရေးထားတာလေးရှိ အနုဘောဓာတိမှန်းဆပြီးတော့သိတယ်ဆိုတာကလည်းပဲမဖြစ်နိုင်တဲ့အရာမရှိတဲ့အရာကိုတော်ရင်မှန်းပြီးတော့ရမ်းပြီးတော့တွေးပြီးတော့သိတဲ့အတိမျိုးကိုဆိုလိုတာမဟုတ်ဘူးတဲ့ဥပမာဦးဇင်းတို့တနေရာမှာမီးထွန်းတာတဲ့
အဲ့ဒီမိတော့ကိုတော့ဒါတိုင်းမမြင်ရဘူးတိုးတော့အဲ့ဒီမိတော့ကြောင့်ဖြစ်ပေါ်နေတဲ့မိအောင်ကိုမြင်ရတယ်လို့ဆိုကြပါစို့အဲ့ဒီမိအောင်ကိုမြင်ရတဲ့အခါမှာဒီမိအောင်ကိုမြင်ရသောအဖြစ်မိတော့ရှိတယ်ဆိုတာကိုတေချာပေါ့မသိနိုင်ဘူးလားသိနိုင်တယ်ဒါပေမဲ့မိတော့ကိုတော့မမြင်ရမိအောင်ကိုမြင်ပြီးတော့မိတော့ရှိတယ်ဆိုတာကိုတည်တဲ့အတိမျိုးအဲ့ဒါကိုအနုဘောဓာတိလို့ဒီလိုခေါ်တယ
ဒီမျိုးကိုကြတော့ပတိဝေဒာတိလို့ခေါ်တယ်တဲ့။ဆရာတော်ကြီးကညာအလွန်ကြီးအောင်ဆိုတော့ပြောလိုက်ရင်ရှင်းသွားတယ်ရေးလိုက်ရင်ရှင်းသွားတယ်ပေါ့။ဟုတ်လား။ဘုလိုပဲပေးတဲ့ပုံတော်ကောင်တို့သစ္စာ၄ပါးတရားကိုနာယူအပ်ခြင်းရဲ့အဓိကယူရချက်ကတော့ပတိဝေဒာတိကိုရရှိဖို့။အဲ့ဒီပတိဝေဒာတိကိုမရရှိသေးခင်မှာလည်းပဲပတိဝေဒာတိကိုရရှိဖို့အတွက် လုံးအားကြီးတဲ့အထောက်အပံ့အကြောင်းတရားဖြစ်တဲ့အနုဘောဓတိကိုရရှိဖို့အနုဘောဓတိမှတစ်ဆင့်ပတိဝေဒတိဆိုတာကိုရအောင်ကြိုးစားကြရတာဟုတ်ရလားဒါကြောင့်ပေးတဲ့ပေါင်းတော်ကောင်တို့နေ့ရက်တာတရားစခန်းဆိုတော်လည်းပဲတရားကတော့တစ်ချိန်မဲထိုင်ရမယ်ပေါ့နော်ဒီကြောက်တုံးရောက်ခိုင်အချိန်ကလေးတွေလုပြီးတော့လုံးကြရတာဆိုတော့တရားကိုများများနာဖြစ်အောင် ဥစဉ်တို့ပြောတာလေးကိုလည်းပဲညံ့ညံ့နားထောင်ပြအောင်မှတ်တမ်းတင်ပြီးသားလေးလည်းဖြစ်အောင်အဲ့လိုလေးစိတ်ကူးပြီးတော့စကားတော့ဒီထဲမှာစီစဉ်ထားတာကလူငယ်လေးတွေကနေခင်းကိုတရားတစ်ချိန်မဲနာယူဖို့ပေါ့နော်အဲ့တော့ဥစဉ်ကရောက်တုံးကလေးကိုဟိုပြီးတော့ညံ့ညံ့လေးတရားနာပြအောင်ဆိုပြီးတော့တရားနှစ်ချိန်ဟောမယ်ပေါ့နေခင်းနော်အဲ့တော့ဥစဉ်တို့ဒီကနေ့သစ္စာလေးပါး အပိုင်း၄ပိုင်းပိုင်းပြီးတော့ဥစဉ်တို့ပြောပါမယ်။သစ္စာ၄ပါးဆိုတာဒီတဲ့ပေါင်းတို့တော်ကတို့အလုံးယင်းဤကျွမ်းဝင်မိသားအကျဉ်းမြန်အဖြစ်သိထားကြပြီးသားဒုက္ခသစ္စာ၊သမုဒယသစ္စာ၊နိရောဓသစ္စာ၊မဂ္ဂသစ္စာဒီတရားအတူလေး၄ဖို့ခေါ်တဲ့နေရာမှာငါဘာတရားဟောရပါမလို့လို့စဉ်းစားတော့သစ္စာ၄ပါးကခေါင်းထဲကိုတန်းပြီးတော့ဝင်လာတယ်ပေါ့ အဲ့တော့ဒီကနေ့ပထမနေ့ပထမအဦးဆုံးเนาะအကြိမ်မှာဒုက္ခသစ္စာနဲ့ပတ်သက်ပြီးတော့ပေးတဲ့ဘောင်တတော်တို့မှတ်တမ်းကြည့်ကြတယ်။ဒီနေရာမှာသစ္စာ၄ပါးကိုပေးတဲ့ဘောင်တတော်တို့ရဲ့စိတ်ထဲမှာလေးလေးနက်နက်ဖြစ်သွားအောင်เนาะပြောချင်တာလေးတစ်ခုကဘုရင်တို့သစ္စာတန်ရုပ်ဆိုပြီးတော့တန်ရုပ်ပါဠိတော်မဟာဝဂတန်ရုပ်ပါဠိတော်ထဲမှာ သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားထားတဲ့ဟောကြားချက်တွေကိုစုစည်းပြီးတော့မှတ်တမ်းတင်ထားတာရှိတယ်။အဲ့ဒီထဲမှာမြတ်စွာဘုရားဘာဟောထားတယ်ဆိုတော့ယဟန်တို့တဲ့သစ္စာ၄ပါးကိုမသိဘဲနဲ့ဒုက္ခမချုပ်ငြိမ်းနိုင်ဘူးတဲ့။သစ္စာ၄ပါးကိုသိမှသာလျှင်ဒုက္ခချုပ်ငြိမ်းနိုင်တယ်။ဒီနေရာမှာမြတ်စွာဘုရားကတရားစကားဟောတဲ့နေရာမှာဥပမာဥပမေးရပေးပြီးတော့ဟောတာအလွန်များတယ
ဘလို့ဥမာပေးတယ်ဆိုတော့ရှစ်ရှမ်းရွတ်တို့ထင်းရှူးရွတ်တို့ ਨੇ ရေထုတ်လို့မရနိုင်ဘူးတဲ့ငါဟာရှစ်ရှမ်းရွတ်နဲ့ထင်းရှူးရွတ်နဲ့ရေထုတ်ပြီးတော့အမောပြေအောင်တော့ရေထုတ်ပြီးတော့ယူခဲ့တယ်မင်းရေတော့ပါအဆရှိသဖြင့်ရှစ်ရှမ်းရွတ်နဲ့ရေထုတ်လာတယ်လို့ပြောမယ်ဆိုရင်အဲ့ဒါကိုယုံကြည်စရာအကြောင်းမရှိဘူးသစ္စာလေးပါးကိုမသိဘဲနဲ့ငါဒုက္ခငြိမ်းပြီးဒုက္ခချုပ်ပြီးဒုက္ခအေးပြီလို့ပြောရင်လည်းပဲအဲ့ဒါအခြေအမြစ်မရှိဘူးယုံကြည်စရာအကြောင်းမရှိဘူးတဲ့ဘရုံမကြာရွက်တို့ပေါ့ရွက်တို့နော်ဂွေတော်ရွက်တို့ဒီလိုအရွက်အကြီးကြီးနေတယ်ဆိုလို့ရှိရင်တော့ရေထုတ်လို့ရတယ်ဗျရေကိုတဲလာလို့ရတယ်ဗျအဲ့လိုပဲသစ္စာလေးပါးကိုသိပြီးမှသာလေဒုက္ခခတ်သိငြိမ်းနေဆိုတာကိုဝန်ခံလို့ရတယ်သစ္စာလေးပါးကိုသိပြီးတော့ငါဒုက္ခငြိမ်းပြီလို့ပြောရင်တော့အဲ့ဒါကိုယုံကြည်စရာအကြောင်းရှိတယ်အဲ့ဒီလိုမြတ်စွာဘုရားခရီးတာပတ္တသုတ်တံမှာဟောထားတာရှိတယ်။နောက်ပြီးဟောတာလေးတခုရှိသေးတယ်ကအိမ်တလုံးဆောက်မယ်ဆိုလို့ရှိရင်ပထမဦးဆုံးတိုင်အရင်ထူရတယ်ပေါ့ဦးမြင့်ချပြီးတော့အဲ့ဒါတိုင်မှမထူဘဲနဲ့အပေါ်ပိုင်းကျက်သက်ဆောင်လေးအပေါ်ပိုင်းနေကိုတင်ခဲ့တယ်လို့ပြောရင်ဒါယုံကြည်တဲ့အကြောင်းမရှိဘူးပေါ့ဟုတ်လားအဲ့လိုပဲသစ္စာလေးပါးကိုမသိဘဲနဲ့ဒုက္ခငြိမ်းခြင်းဆိုတဲ့အကျိုးတရားကိုမရနိုင်ဘူးဒါသစ္စာလေးပါးကိုသိဖို့ဘလောက်အရေးကြီးသလဲဆိုတဲ့ဟောပြောထားတဲ့ဒေသနာလေးပေါ့
ဒါကြောင့်မြတ်စွာဘုရားကသဒုံနအရိယသစ္စာနဲ့ယထာဘုဒ္ဓအတ္တတနာတန်တိတံဒီဃမတနာဓာတုဓာသွေဝဓာတိတုလို့အဲ့ဒီတန်ရုပ်ပါဠိတော်မှာဟောထားသစ္စာ၄ပါးကိုမှန်မှန်ကန်ကန်မသိကြလို့တတ္တဝါတွေဟာဒီတန်တရားကြီးထဲမှာဒီဒုက္ခဆက်ကြီးထဲမှာလက်ပယင်းနဲ့ကျင်လေကျဆန်းနေကြရတယ်လို့အဲ့လိုမြတ်စွာဘုရားဟောတာ။ဒါကြောင့်ဘိသပေါင်းတို့ကောင်တို့တစ္ဆာလေးပါးကိုသိဖို့အတွက်အလွန်အားစိုက်ပြီးတော့အဓိကထားပြီးတော့ကြိုးစားကြရမယ်ပေါ့။ဘလောက်ထိမြတ်စွာဘုရားကကြိုးစားနေကြတယ်လဲဆိုလို့ရှိရင်ဦးဇင်းတို့တတိတတသုတ်တန်ဆိုပြီးတော့သုတ်တန်တစ်ပုဒ်အဲ့ဒီသုတ်တန်ကိုလေ့လာကြည့်မယ်ဆိုရင်တစ္ဆာလေးပါးကိုသိဖို့အတွက်ဘလောက်ထိကြိုးစားတဲ့တယ်လဲဆိုတဲ့မြတ်စွာဘုရားရဲ့ရည်ရွယ်ချက်ကိုသိနိုင်တယ်။မြတ်စွာဘုရားဘယ်လိုဟောထားတုံးဆိုတော့ယဟန်တို့တဲ့တကယ်လို့သင်တို့ကိုလူတယောက်ကသင်ကိုမနှက်ခင်းမှာလှံအချက်တရားထိုးမယ်ဟုတ်မွန်းတဲ့ချိန်မှာလှံအချက်တရားထိုးမယ်ညချမ်းအခါမှာလှံအချက်တရားထိုးမယ်တရက်ကိုလှံအချက်ပေါင်း300ထိုးခံရမယ်ဘလောက်ကြအောင်ထိုးခံရမှာလဲဆိုတော့နှစ်ပေါင်း100နော်တရက်ကိုလှမ်းအချက်300ထိုးခံရမယ်နှစ်ပေါင်း100အဲ့ဒါလို့သင်ခံမယ်ဆိုလို့ရှိရင်တစ္ဆာ၄ပါးကိုသိရလိမ့်မယ်လို့များတစုံတယောက်ကပြောမယ်ဆိုလို့ရှိရင်တစ္ဆာ၄ပါးကိုသိဖို့အတွက်နှစ်ပေါင်း100တရက်ကိုလှမ်းအချက်300အထိုးခံလိုက်ပါတဲ့အဲ့ဒါလို့လှမ်းထိုးခံရလို့သင်ဟာတစ္ဆာ၄ပါးကိုသိမယ်ဆိုလို့ရှိရင်အဲ့ဒါလို့သိခြင်းကိုစင်စင်ရဲ့ရဲ့မချမ်းမသာတိရတယ်လို့မဆိုနိုင်ဘူးတဲ့အဲ့ဒါချမ်းချမ်းသာသာဝမ်းမြောက်ဝမ်းသာတစ္ဆာလေးပါးကိုတိရတယ်လို့သာဆိုနိုင်နေတဲ့ဘာဖြစ်လို့လဲဆိုတော့တစ္ဆာလေးပါးကိုမတိလို့ရှိရင်အဲ့ဒါလိုလှမ်းထိုးခံပြီးတော့တိရတဲ့ဘဝနောက်ပစိနဲ့ခေါင်းကိုဖြတ်လို့တိရတဲ့ဘဝနောက်မြားနဲ့အပြစ်ခံရလို့တိရတဲ့ဘဝအဲ့ဒီလိုဘဝတွေဟာရည်တွက်လို့ရနိုင်မှာမဟုတ်ဘူးတဲ့နှစ်ပေါင်းတရာတရက်ကိုလှမ်းအချက်300ဆိုတာကရည်တွက်လို့ရတယ်။အလွန်ရှည်လျားတဲ့တစ္ဆာလေးပါးကိုမသိရင်ဆက်ပြီးတော့ဖြစ်ပေါ်လာမယ့်ဒုက္ခတွေဟာရည်တွက်လို့မရတဲ့အတွေ့အကြုံ။ဆိုလိုတာကတရက်ကိုလှမ်းအချက်300နဲ့နှစ်ပေါင်း100လှမ်းအထိုးခံရတာတစ္ဆာလေးပါးကိုသိဖို့နဲ့ဆိုင်တန်နေပေါ့။အဲ့ဒါကိုမြတ်စွာဘုရားကဝမ်းမြောက်ဝမ်းသာချမ်းချမ်းသာသာဒါကိုလက်ခံလိုက်ပါ။အဲ့ဒါလို့ဟောတာ။ဒါကြောင့်ဘိသပေါင်းသူတော်ကောင်းတို့တစ္ဆာလေးပါးကိုမသိရင်ဖြစ်ပေါ်လာမဲ့ဆင်းရဲဒုက္ခ၊သိရင်ချုပ်ငြိမ်းသွားမဲ့ဆင်းရဲဒုက္ခဒါတွေကိုကြည်ကြည်ပြတ်ပြတ်နားလည်ပြီးတော့တစ္ဆာလေးပါးကိုသိဖို့အတွက်များစွာအာမစိုက်တင်မို့လား။အာစိုက်တင်နေ။ဟုတ်ရလား။အဲ့ဒါမြတ်စွာဘုရားကခေါင်းမှာလောင်းနေတဲ့မီးကိုငြိမ့်သက်တဲ့ဝရိယမျိုး။ကိုဝတ်ထားတဲ့အဝတ်ကိုလောင်းနေတဲ့မီးကိုငြိမ့်သက်တဲ့ဝရိယမျိုး။အဲ့ဒီလိုဝရိယမျိုးနဲ့တစ္ဆာလေးပါးကိုသိအောင်ကြိုးစားရမယ်လို့အဲ့ဒါလိုလည်းဟောထားတာရှိတယ်။ဒါလေးတွေကအသေးစိတ်ကလေးစဉ်းစားမှပို့ပြီးတော့မြတ်စွာဘုရားရဲ့တရားဒေသနာဟာအရသာပေါ်တယ်ပေါ့နော်။ဆိုကြပါစို့စိတ်ကူးကလေးနဲ့ကိုဝတ်ထားတဲ့အဝတ်ကိုမီးလောင်ကြည့်ပေါ့။ကျန်တဲ့အလုပ်တွေအဲ့ဒီချိန်မှာဘာမှကောင်းနေမထဲထဲလို့မရအောင်။ဘာမှလည်းလှုပ်လို့မရအောင်။ဒါဝိုပဲအရင်လက်ဦးပထမဦးဆုံးအကြီးအကြီးဆုံးဟုတ်တယ်မဟုတ်လား။အဲ့ဒီနေရာမှာထားပြီးတော့ကြိုးစားကြရမယ်။အဲ့တော့သစ္စာလေးပါးကိုသိဖို့အလုပ်တွေဘယ်အလုံမျိုးမဆိုတဲ့အရေးကြီးတဲ့အဓိကကြတယ်ဆိုတာမပေါ်လွင်ဘူးလားပေါ်လွင်တယ်တချို့စကလုံးလေးတွေကကြားတော့ကြားဖို့နေတာပဲနားတော့နားထောင်ဖို့နေတာပဲဒါပေမဲ့ကိုကလေးလေးနက်နက်မတွေးလို့ရှိရင်လည်းပဲအရသာကဒီလောက်ကြီးမပေါ်တတ်ဘူးပေါ့ဟုတ်ရဲ့လားဒါကြောင့်ခေါင်းမှာလောင်းနေတဲ့မီးကိုငိမ့်သက်တဲ့ဝရိယမျိုးကိုထားတဲ့အင်ကြီးပစိုးကိုလောင်းနေတဲ့မီးကိုငိမ့်သက်တဲ့ဝရိယမျိုးဖြင့်တစ္ဆာလေးပါးကိုသိအောင်ကြိုးစားရမယ်ဆိုတဲ့ဆုံးမချက်ဟာတကယ်တွေးကြည့်ရင်ဘလောက်အရေးကြီးတယ်လဲဆိုတာကိုမပေါ်လွင်စေဘူးလားပေါ်လွင်စေတယ်နော်ဒါကြောင့်ဘေးတဘောင်းတို့တော့တစ္ဆာလေးပါးကိုသိအောင်ကြိုးစားတဲ့နေရာမှာအလွန်အားဆက်ရမယ်ပေါ့နောက်တစ်ချက်တည်းပြောချင်တာကကျင့်တဲ့ဒါနသီလတမာတိပညာကုသိုလ်ကောင်းမှုတွေကိုပြုတိုင်းပြုတိုင်းလည်းပဲဒီတစ္ဆာလေးပါးကိုသိလို့တဲ့ဆန္ဒကိုရှည်တန်းတင်ပြီးတော့ပဲပြုကြရမယ်ပေါ့ငါလှုပ်လိုက်တဲ့အလုပ်ဒီကောင်းတဲ့အလုပ်တွေဟာတစ္ဆာလေးပါးကိုသိဖို့ပဲအထောက်အပံ့ပြုပါစေဒါဆိုလို့ရှိရင်ပို့ပြီးတော့မြင်မြန်ဆန်းဆန်းတစ္ဆာလေးပါးကိုသိစရာအကြောင်းရှိတယ်ပေါ့တော့ခုချင်းတို့ပြောမှာကတစ္ဆာလေးပါးကိုသိခြင်းအနုဘောဓသီပဋိဝေဓသီနှစ်မျိုးရှိတဲ့အ ਨੇ ကအနုဘောဓသီကတော့ဓာတ်ရိုက်ရမယ်ပေါ့နော်ဒီအနုဘောဓသီကိုပဲအကြောင်းခံပြီးတော့တစ်ချိန်ချိန်မှာပဋိဝေဓသီကိုတော့မရနိုင်ဘူးလား
ยานัยเมอะตะดิกะนี่ปฐมบายอะนีเนี่ยบาပြောมาတော့ဒုက္ခသစ္စာဒုက္ခသစ္စာဆိုတာကဒုက္ခဆိုတာစင်းရဲခြင်းသစ္စာဆိုတာကအမှန်တရားဒီကြာပေါ့မလွဲမသွေမှန်နေဆိုတဲ့အဓိပ္ပာယ်တော့ဒုက္ခသစ္စာဆိုတာဘာကိုပြောတာတော့ဆိုတော့ဒီခန္ဓာကိုယ်ကြီးကိုပြောတာနော်ဘဝမှန်ရင်ခန္ဓာမှန်ရင်ဘယ်ဘဝပဲဖြစ်ဖြစ် ဘဝမှန်ရင်ခန္ဓာမှန်ရင်ဘယ်ဘဝပဲဖြစ်ဖြစ်ဘယ်ခန္ဓာပဲဖြစ်ဖြစ်ရှင်ရဲ့ခြင်းတရားမျှတာဖြစ်တယ်။နော်ရှင်ရဲ့ကလွဲလို့တခြားဘယ်တရားမှဖြစ်နေတာမရှိဘူး။ဒုက္ခမေဝါဟိတံဘောတိဒုက္ခဒိဋ္ဌိဝိတိစနိညာတထဒုက္ခတံဘောတိနိညာဒုက္ခနိရောဇတိတဲ့။ဒုက္ခဒေသာလည်းဖြစ်နေတယ်ဒုက္ခဒေသာလည်းချုပ်သွားတယ်။ဒုက္ခမှတစ်ပါးတခြားဖြစ်နေတာဘာမှမရှိဘူး။ ဒုက္ခမှတစ်ပါးတခြားဖြစ်နေတာဘာမှမရှိဘူး။ဒုက္ခမှတစ်ပါးတခြားချုပ်သွားတာလည်းဘာမှမရှိဘူးတဲ့။အလွန်ရှင်းတဲ့ဒီဒေသနာလေးကဟုတ်လား။ဒုက္ခပဲဖြစ်တယ်ဒုက္ခပဲချုပ်တယ်။ဒုက္ခကလွဲပြီးတော့တခြားဖြစ်တဲ့တရားဘာမှမရှိဘူး။ဒုက္ခမှတစ်ပါးတခြားချုပ်သွားတဲ့တရားလည်းဘာမှမရှိဘူး။အဲ့တော့ဒီနေရာမှာဒုက္ခသစ္စာဆိုတာ ਨੇ ပတ်သက်ပြီးတော့ပေးတဲ့ဘောင်းတရားတို့ဓမ္မစကြာ
jadi tiaw nale aw lila biro yupa mesoye. Loma lewe jadi mengalah silo di nyangu nyaswam sisi dia. Jadi demasai jadi arore ma nyaswam biaga dukatisane pada biro belu hotale. Ida angko panda bekoi duka arya desa. Zadi bi duka, serabi duka, jadi bi duka, merendam bi duka. Abi hi tambiogo duka, bi hi webiogo duka. Jambisa nala ong cingaro. Di sana dia aku pilih lunai ma, sana dia aku pilih ong lunai ma, semua sura pilih. Lo sana aku sura galbe, luro duro lema ni, sana aku sura meluai. Aula, ada balu orang so ludo wira ni aku siang kuan biro. Tukurin jauh awal ni biro, di ajaingu suhekh biro, alang jusa atau naima zaman begini surau, ya. Ada ribu jema bawa ye, ni thama, ni kena doka, alang jijere, tole masa tau ko cuci cuci dah biro, di logo saucha biro, uria terdetan dah ni biro lelu, biro lelu sur biro, luar ni thama, china lelu surai. Tajam jema di mata, ni kena doka, alang jijere, asal uji wibam ya. Hola, ini kita doa ni dulu pandi lain lop. Jemaah pun doa biji sura. Tan dapat doa sura, bapa orang ada uneh. Ngah subiro mana mita ulara resi deh. Hola, dihaya boma awiza, amye mesin mule, dulu ma si deh. No dihaya boma nunu nyanyi tinggi mubi tayan deh deh, terboleh deh le si deh. Ada logi le dari pun ni jen diwele, arah tan dapat doa we. Tiga ijam mu asy amane. Niniya ramyu mahutihu. Tapi jemari matan dapat doa garo. Jangan tertawan saya. Alun neri lupiwa. Dengan doa garo alun jire. Tan dapat doa garo tata. Biro sih empala merosu. Wibri nama doa. Jemaah bawa sura amye dinira mahu. Jadi jengjawi. Jom dia kumi sura tua bapio to. Jadi doa. Ada ujian itu kiri bawa kani desen. Beli bahati, nausom thosen senti lewe biasi muka, cijia tuan ini nau. Adu biasi ada sura, jemari ya bawa aku, di doka dia jika, wibri nama acchane nisa dia. Oh, tapi jemari gua wibam jah. Oh, nanti jaro, nanti si goya aw, dekat doka, kilo ada, pandi ada doka, jemari lodo, mcijia. Taman dana tila lawne, nabi gua jauh ini nau. Tapi lu siaro jia, erah gua lewe cijia le lu bepio le. Apa lu jijir le lu biarong sura, tada wari sura, kau nak lu ko yang kedai le, tada wari ye siha, macam mana biar le, lu lu ni yang siapa dah gara macam mana, kau nak lu ko sura, yang jua ya le, eri jua ya le sura gua doka biar le, ada gua siang biar le, apa lu biarong sura, dekai lu eri dana mu di la mu gua lu ko si kau si mian mewu, kau ni biar gua tay dong biar, macam jua lu sura, yang siapa le ni tahu tu siang tu. Kita dah luar dah le mata dah bu, tu tu meluai aje bu mata dah masuk, di mata dah le mu dana mu tila mu go luar. Tengah orang luar le biar le sura le, tetar le alam mahu bu le, kubisih go semua.
ကိုကိုကိုကြိုးစားရတာတိုက်တွန်းရတာဟောဒီလားဆောင်တင်ရတယ်ဆိုလဲကိုစိတ်ကိုအရန်ချုပ်ထီးရတာကိုလှုပ်ချင်တာကိုလှုပ်လို့မရအောင်ဒါမဲ့ဒါကိုမလှုပ်လို့ရှိရင်အရန်ဆိုးသွားမှာဆိုလို့တရားကိုလှုပ်ရတယ်အဲ့လိုဆိုရင်ဒီအလုပ်ဟာမနေတာလို့လှုပ်ရတဲ့အလုပ်ပဲတဲ့မနေတာလို့လှုပ်ရတဲ့အလုပ်ဆိုရင်ဒါဆင်းရဲတဲ့အလုပ်လို့ဆိုမလားချမ်းသာတဲ့အလုပ်လို့ဆိုမလားတဲ့ဆိုလို့ရည်
thế này nó à đã mà có này lâu lâu biểu là mồ sinh đấy lâu lâu biểu là nó đã nam mưu là mồ của mà có này lâu lâu biểu là mà hổ hổ sinh đấy lâu lâu biểu là mà lâu sinh đấy lâu lâu biểu là mà lâu chém này lâu rồi lâu lâu chú sang biểu đi sang biểu chú biểu lâu rồi lâu tại mấy mà có này lâu thì nên sai rồi nó có này lâu hậu là ở đó sư đồ gì à mình đi ra lâu lâu rồi lâu thì mà lâu ra lâu lâu rồi lâu thì tại sao ở đó đi nên khi đã đâu khám xem nát địa khán nhà cả nát địa bảo hộ nên sẽ điều ấy ở đó sư đồ nói chuyện bây giờ là họ tan đa ba đâu khá ở đó bây giờ đi theo yến chi chế nát địa mà abu long long miá đấy họ thu được xem giá cả mít đâu điều số lần đấy anh ta thấy long miá đấy họ ở trên những đồ mà nó mà nát đồ ra đi vun đồ ra đi nó mà chỉ mình nát xí ra đi nát địa giờ đó yến sưu thui lại thì mà tụi tôi đang bắt đầu khai ra, chúng ta đi thế, chi chế, cái quý vị nào mà đầu khai vật lấy bây giờ chiêu, để cho nét để cho nhé, để ở đâu mấy số ra có tỷ là gì, nét để cho nét để cả, để cả ni mà nét mấy tỷ vài tỷ số ra bây giờ được giao vào đấy, ở đó số lượng tiền tụi tôi à, ở mà sáng này mà tao này, phi bì, ở chi chế đông lâu chầu chả, đi gì đấy ngồi xuống bì rồi, số qua đấy đi thằng cô chiến sang ở đâu mấy chi này miêu. Đã nét đề quý vị nào mà đâu khá chí chế vùng của chúng ta. Đã gà rộp chế mà đâu nét đề ở cháu. Chế xe bí rộ ưu chân đồ quý vãn chá thả ra gà. Đã gà mà đâu ưu chân đồ ở cháu. Lưu đá đề ở cháu. Lưu đá đề ở khá nà gà lưu đá đề ở bó hà hô. Bí lên nát thả nây xe đề. Bé bông về ní nây xe đồ. Đông chế. Đến khá đá. Chú lưu yá đô ám chế nây xe đề. Tăng đá bá bú lông yá đô ám chế nây xe đề. Quý vị nào mà phóng nhàn chế đô ám chế nây xe. Đó lúc mà lúc khả nào của giá bộ trời thì khả mắt ở trên đó tại đây anh ấy chỉ biểu chỉ mấy số nhé tôi lấy về có một nét thì sao dự án đấy nên khả đau khá xí ghê đấy lúc đi ra đó nên khả đau khá là nét đi bây giờ mà đi nên khả đau khá là mà chỉ hiểu là chú ra gì mà lỗ ở đó chẳng một đồ giá là vì số nhé tàn đá bát đau khá là anh luôn chỉ chế đấy đấy nó quá bộ xa xa đấy cái này để khai để đuổi bì rồi xem gì mua vào ba mươi lá, để chú chờ rồi lấy về ba lá ra đi xí vào, thế mà lúc vào xong là, u bây giờ gì vậy, nó cái này vui gì vậy, nó đi nhà bạn này bao bì rồi chú ra ăn thua này mà, sẽ đi rồi nhà này bảo làm gì, nó đi xong là cái anh chú tết tết, hiểu rồi, tại sao để cái làm đó uyên đâu, tên cái đó đâu khả anh ấy người vô đó lấy về, tao đâu đâu khả lon chỉ chế đấy, u nhà đấy lon nhà đấy. Đã có ảnh nhầm xin yên vô đồng, vô lòng yà dì. Bởi lúc vô lúc khả nà xô là gà, bây giờ mà rô nét đồ yếc khả nà nè xa yên, lô nhầm xin yên hò. Đã dòng nà chên nà rì, kai khê rà rì, xin mì rà rì, mẹ dì xì yên. Nó xì bánh xa yà lè bè, xin yên đô khả rì, mẹ dì xì yên. Tăng đà bà đô khả. Vì bì đi nà mà đô khả rì, nó nét đi lâu đô, mì dì hù lô hầu là đa cái đó lúc vừa vừa ban chỉ đạo, à bề lề vùng của lịch sử gì à vừa ban chả đấy, à bề lề vùng chả đó, đang đa ba, anh đang khát đa đâu khác cả, anh ấy mới chỉ hiểu đấy, thì làm sao tôi nói này, tôi giáo tôi này này à, tôi bảo là, nó được khu gì, được khu à, này là đi tôi này tôi bảo gì, đa cái xe đôi gì nhà của mi bi đôi chân nó béo béo à, tại vì thế sản lô cả, à bề lô cả chả đó, đang đa ba đâu khác, phụ nhà lòng nhà đâu khác, lúc vừa đấy là, nhà ấy chỉ tôi. Và ưu đề mà mình xíu này là sao mẹ á chí rẻ lũ mà hỏi đừng hỏi là xin là gì nó bề lê bồn yếc đâu khá ý ở đó đi nè mà ưu xe ngà đi xe đô bia dì bio bia đê chú lô yà mù nè nè xe đê bù lông yà mù nè nè xe đê bia xí mù nè nè xe đê rồi đê đi xe tông chê ở đó ngô lết vị bó hòa rê mà xin là gì chê nào số giờ bao giờ chiêm bồ tát lục phi ông lục khi ở đây tan đa ba đô kha khi ở chỗ đó mất đi này, ta cả
พระญาติสัจจีเดตุลกองนี้ดิเนี่ยญาณก็ไม่ปิ๊บไปတော့ပြောကြရတာဟုတ်အဲ့တော့လုံးလုံးစေကိုတကယ်သိနိုင်တဲ့ပြုလို့ရတဲ့ဒုက္ခပူလုံရတဲ့ဒုက္ခပျက်စီးသွားတဲ့ဒုက္ခဒါစဉ်းစားကြည့်တခုခုဖြစ်ခြင်းနဲ့ဆိုရင်တခါတမတို့ဦးဇင်းတို့တွေကြိုးစားရတယ်အားထုတ်ရတယ်တခုခုရခြင်းနဲ့ဆိုလို့ရှိရင်ရအောင်လုပ်ရတယ်ကြိုးစားရတယ်ဒါပဲဆိုမှမမြင်နိုင်နောက်ခုဆိုတော့ဒါ ဥစ္စေတို့ဒါမြန်မာနိုင်ငံသားတွေပေါ့ကိုတခုခုရခြင်းလို့ဖြစ်ခြင်းလို့သူများနိုင်ငံလာပြီးထိမလုပ်ကြတာတော့လုပ်ကြတာကြိုးစားကြတာတော့ဒါပါဒုက္ခလို့ပြောတော့သင်္ခတဒုက္ခဟုတ်လားကိုရခြင်းလာပြီဆိုရင်ကိုရခြင်းနာရအောင်လုပ်ရတယ်နှီးမျိုးစုံသုံးပြီးတော့လုပ်ရတယ်ကဲလုပ်လို့ရလာပြီဆိုတော့ကောကဲရလာပြီဆိုတာမှအဲ့ဒီရတဲ့အရာကြီးကအရင်ပူလောင်စေတာတွေမရှိဘူးလား ကြည့်အဲ့ဒါကိုစဉ်းစားသိကြနော်ရအောင်ကြိုးစားလို့ဆင်းရဲရတာရှိတယ်မရသေးခင်ကြတော့လေမရလို့ရဆိုပြီးတော့အရင်ရခြင်းပြီးတော့ဆင်းရဲနေရတယ်ဟုတ်တယ်မဟုတ်လားကြိုးစားနေရတဲ့အခိုက်မှလည်းဆင်းရဲတယ်နော်ကံကိုကြိုးစားအားထုတ်လို့တိဆောက်လိုက်လို့ဒါလေးပုံပေါ်လာပြီရလာပြီဆိုတော့ကတကယ်အကောင်းဟုတ်သလားလို့ဒါကိုစဉ်းစားသိကြအကောင်းကြီးမဟုတ်တချို့ကမရရင်တော်တော်ဆင်းရဲတယ်လို့ထင်တာ ဒီနေ့ကတော့တခါလေးစဉ်းစားကြည့်ရတာကြီးကတခါလေးပိုးပြီးတော့ဆင်းရဲတယ်။ဒါကြောင့်ဦးဇင်းတို့ရွှေဦးမင်းဆိုတော့ဘုရားကြီးပြောတဲ့စကားတစ်ခုရှိတယ်။စင်းစင်းစားစားနဲ့လှုပ်ကြံတော့တဲ့လူကျင်တာတွေရတာကြမှာဒုက္ခတွေများနေအောင်မယ်။တာမန်စဉ်းစားကြည့်ရင်တော့လူကျင်တာရရင်ဘာဒုက္ခရှိတယ်လို့တော့စိတ်တိုင်းတွေကြပြီးတော့သဘောတွေကြပြီးတော့စင်းတွေပြေးနေမှလို့အောင်းမိတာ။လူကျင်တာတွေကရပြီကမှဒုက္ခတွေက
ပေါ့လာဦးဇင်းပြောတာဟုတ်မရမရခင်တော့ကတော့အသေးလေးရခြင်းနဲ့အဲ့ဒါဟုတ်မရရမနေနိုင်ဟုတ်လားရပြီဆိုတော့မှကိုကကောင်းမယ်လို့ထင်တာရပြီဆိုတော့မှစလောင်တော့တာပဲအဲ့ဒါကပြီးတော့မှအဲ့ဒါကြီးကဘယ်မှလဲသွားပြစ်လို့လဲမရဘူးခုနသွားထားလို့လဲမရဘူးဒီနသွားထားလို့လဲမရဘူးတော့ပေါ့လားမရသေးခင်ကမရလို့ရှင်းရတယ်ရပြီဆိုတော့လေရလို့မို့ရှင်းရတယ် ကံရလို့ရှင်ရတဲ့ဒုက္ခကိုဘာလို့ပြောတန်တာဘဒုက္ခဘုလောင်ရမြာသိခင်ကရအောင်ကြိုးစားရတဲ့ဒုက္ခဘာဒုက္ခသင်္ခတဒုက္ခကံကြိုးစားလို့ရလဲရပြီအပူလောင်လဲခံရပြီဒါကြီးကဒီတိုင်းနေမှာလားမနေဘူးဘာဖြစ်ဦးမှာတော့ပျက်စီးဦးမယ်အခြေအနေတမျိုးပြောင်းဦးမယ်အကုန်လုံးပြောင်းမှာတော့ဘယ်ရာဘုံမှဆုတ်တာလို့ကင်ထားလို့ထိန်းထားလို့တိန်းထားလို့မရဘူး ကိုယ်ကိုယ်လည်းသူများကထိမ့်သိမ့်ထားလို့မရသလိုသူများကိုယ်လည်းကိုယ်ကထိမ့်သိမ့်ထားလို့မရဘူးဒါတွေကိုအမှန်တိုင်းနားလည်ထားမှဒီအမှန်တရားတွေကဇာတိပြလာတဲ့ခါမှာကိုယ်မှခံနိုင်ရရှိမယ်ဦးဇင်းပါဘုဆိုလိုတာလဲဆိုတာပေးတဲ့တော့သဘောပေါက်မယ်ထင်ပါတယ်เนาะဘာပဲဖြစ်ဖြစ်ပါတရားဥစ္စာတွေကအရာအလုံးနဲ့အကျုံးဝင်တယ်လို့ဦးဇင်းထင်တယ်เนาะမရခင်ကရအောင်ကြိုးစားရတဲ့ဒုက္ခရှိတယ်ရလာတော
Daga ujenu. Dukha desa ye anna lejye. Pila natha naisya de sura. Bilo naisya de le sura lego. Shudong de miyoga ne biro. Pyoji yao. Hoyala. Tajang bida bantu da wangu. Desa lewa ma. Dukha desa. Sadibi dukha. Zarabi dukha. Jadibi dukha. Maranambi dukha. Abihi tambiyoko dukha. Bihi webiyoko dukha. Siyambi sana labdi tambi dukha. Nakhidena binsu paranekana dukha. Takaram yaswapya adibwe pwimbyare. Dukha desa ye tabo. Hoyala. Kunauta tabido piolai daga. Dikana jiha sinye re. Bebumbe ni sinye de lesu. Pilanata. Anisha kaya do abshin. Oho. Demiodemi piangle doa ome. Rijaro leve. Sinye re. Ho. Pilana. Denkada. Dandaba. Vibri nama. Dukha desa ye anna benichado. Leje. Ada ujian do beda bangdo do wando. Sabido piolai naga. Tisa liwara ma dukha tisa di paluya me tisa. Tiya me tisa. Parinyaya. Pancha biro tiya me tisa. Taha sinyere diari lu mamangkangan tiya me amandaya. Tuhu dharai belu mea. Ara beya me tisa ga.
တိယပိုင်းမှာဆက်ပြီးတော့ပြောမှာဟုတ်လားခုဒီသစ္စာကဘာလို့ရမယ်သစ္စာသိရမယ်သစ္စာအဲ့ဒါဦးဇင်းတို့ကြိုးပြီးတော့ပြောလိုက်ခြင်းတယ်ဒီသစ္စာ၄ပါးထဲမှာဒီဒုက္ခသစ္စာကိုသိဖို့ရသည်အရေးကြီးဆုံးဟုတ်လားဒုက္ခသစ္စာကိုသိဖို့ဒီဘာကြောင့်အရေးကြီးဆုံးလဲလို့မေးလို့ရှိရင်ဒုက္ခသစ္စာကိုသိရင်သိသလောက်ဒုက္ခသစ္စာရဲ့အပေါ်မှာတွေ့တာတဲ့သဘောမက်မောတဲ့သဘောအထင်မှားတဲ့သဘောတွေဟာပပျောက်သွားတယ်ဆိုလိုတာကသမှုရိယသစ္စာကိုပယ်တဲ့ကိစ္စဟာအလို့လို့ဖြစ်တယ်သဘောပေါက်ရလားတော့ဒုက္ခသစ္စာဒီခန္ဓာဟာဆင်းရဲတယ်လို့သိရင်သိတယ်လို့ဆင်းရဲတဲ့တရားဆိုရင်တော့ဟောမမောတဲ့စိတ်ဟာအလိုလိုလျှော့ရမလို့တော်တူလျော့တယ်။တကုတ်မှာလောဘလျော့မလျော့ဆိုတာဒီတရားတွေရဲ့ပုံမှာမှန်မှန်ကန်ကန်ဘလောက်သိတယ်လဲမသိဘူးလဲဆိုတာပုံမှာမူတည်တာ။လောဘမကောင်းဘူးလို့လူတိုင်းသိတာလူတိုင်းကြားဖို့တာ။ဒါပေမဲ့လောဘတွေကလည်းကြီးနေတယ်။ကဲ။အဲ့လိုကြီးနေတာဆိုတော့ဒါတွေတကယ်မကောင်းဘူးလို့သူတကယ်မသိလို့တော့လောဘနည်းတယ်မနည်းဘူးဆိုတာကဒါဟာဆင်းရဲတယ်လို့တိတယ်မတိဘူးဆိုတာပေါ်မှာမူတည်တာဟုတ်လားဒါကြောင့်ပိဋကပေါင်းသူတော်တို့လောဘကိုလျှော့ပြီးဆိုရင်လည်းပဲသူ့ကိုဒါတိုင်းသွားလျှော့လို့မရဒီဒုက္ခသစ္စာကိုတိအောင်ကြိုးစားသောအဖြစ်လောဘကိုလျှော့ရမှာဒုက္ခကိုပယ်ခြင်းပြီးဆိုရင်လည်းပဲဒုက္ခကိုဒါတိုင်းပယ်လို့မရဘူးဒုက္ခရဲ့အကြောင်းတရားဖြစ်တဲ့ခုနကတုန်းကသမှုတရားသစ္စာလောဘကိုလျှော့နည်းစေသောအဖြစ်နာနဲ့အကျိုးတရားဖြစ်တဲ့ဒုက္ခကိုလျှော့ချနိုင်ပါအကြောင်းအကျိုးသဘောတွေနော်ဒုက္ခကိုတိမှလည်းပဲသမုဒိယကနည်းမယ်သမုဒိယနည်းအောင်လျှော့နိုင်မှလည်းပဲအကျိုးတရားဖြစ်တဲ့ဒုက္ခကလျှော့သွားမယ်ဒါမဲ့ကိုတကယ်လက်တွေ့လို့ရမှာကဘာလို့လို့ရမှာတော့ဆိုတော့ဒုက္ခကိုတိတဲ့အလုပ်ကိုလုပ်ရမှာဘောပေါလာဦးဇင်းပြောတာလောဘကိုလျှော့တဲ့အလုပ်ကိုဒါတိုင်းလုပ်ရမှာလားဒုက္ခကိုတိတဲ့အလုပ်ကိုဒါတိုင်းလုပ်ရမှာလားဒုက္ခကိုတိတဲ့အလုပ်ကိုဒါတိုင်းလုပ်ရမှာဟုတ်လားတိလို့ရှိရင်သူ့အတိုင်းတာနဲ့သူပယ်တရားရှိတဲ့တရားကိုပယ်ပြီးသားဖြစ်တယ်။အဲ့လိုဆိုရင်និရောဓသစ္စာမျက်မှောက်ပြုတဲ့တရားကိုမျက်မှောက်ပြုပြီးသားကိစ္စဒါလောကီလူတွေပြောတာပါ။သမုဒိယသစ္စာကိုယုံနေသေးတယ်ဆိုရင်သမုဒိယသစ္စာကြောင့်ဖြစ်ပေါ်လာမဲ့အပူတဲ့အလောင်းတက်ဟာလည်းလျှော့သွားမှာပဲလေ။ဒါនិရောဓလို့အကျဉ်းမြင်ဆိုလို့မရဘူးလား။ရတယ်။အဲ့လိုဦးဇင်းတို့ဒုက္ခသစ္စာကိုမှန်မှန်ကန်ကန်ဒါအရှင်းရတဲ့တရားလို့သိနေခြင်းဒီပင်လေ။မကသစ္စာဘုရားပွားများနေရာရောက်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်နေဒါကြောင့်တစ်ချက်ခုတ်ရင်လေးချက်ပြတ်တယ်ဩဒုက္ခသစ္စာကိုတည်သောအဖြစ်သမုဒယသစ္စာကိုပယ်တဲ့ကိစ္စနိရောဓသစ္စာကိုမျက်မှောက်ပြုတဲ့ကိစ္စမကသစ္စာကိုပွားများတဲ့ကိစ္စမကသစ္စာဆိုတာထဲမှာတမာဒိဋ္ဌိကခေါင်းဆောင်နေမို့လားတမာဒိဋ္ဌိဆိုတာအမှန်ကိုသိတာကိုပြောတာမို့လားဗျာအေးအဲ့တော့ဒုက္ခကိုဒုက္ခလို့သိတာဟာအမှန်သိတာပေါ့ဒါကြောင့်မကသစ္စာကိုပွားများခြင်းကိစ္စပြီးစီးတယ်ဆိုတာအဲ့ဒါကိုပြောတာ။ဒါကြောင့်ဘိသက်ပေါင်းတို့တော့သစ္စာ၄ပါးထဲမှာဘယ်သစ္စာအရေးကြီးဆုံးလဲလို့မေးရင်ဒုက္ခသစ္စာအရေးကြီးဆုံး။ဒါမဲ့ဦးဇင်းတို့သစ္စာတန်ရုပ်ထဲမှာယဟန်တစ်ပါးကမြတ်စွာဘုရားကိုမေးထားတာရှိတယ်။အဲ့ဒါကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောထားတာရှိတယ်။သစ္စာ၄ပါးမှာတစ်ပါးပါးကိုသိရင်ကျန်တဲ့၃ပါးဟာအလိုလိုသိတယ်ဆို။သောပေါက်လားဆက်ဆက်မှုအကုန်ရှိနေတယ်။ဟုတ်ဒါကြောင့်ပေးတဲ့ပေါင်းတော်ကောင်းတို့ဒုက္ခသစ္စာကိုသိတဲ့ကိစ္စဟာအလွန်တရာမှာအရေးပါတယ်။ကိုယ်ခန္ဓာဟာဆင်းရဲတဲ့တရားမျှတာဖြစ်တယ်ဆိုတာကိုနှီးမျိုးစုံနဲ့သိအောင်ကြိုးစားရမယ်။အပြည့်စုံဆုံးနိလန်ကတော့တတိပဋ္ဌာန်ဘာဝနာ။ဟုတ်လား။တတိပဋ္ဌာန်ဘာဝနာကိုပွားများခြင်းအဖြစ်ခန္ဓာမှန်သမျှဘဝမှန်သမျှသည်ဆင်းရဲခြင်းတရားမျှတာဖြစ်တယ်ဆိုတဲ့မှန်ကန်တဲ့အသိကိုရနိုင်တယ်။တော့ဒီနေရာမှာတတိပဋ္ဌာန်ဆိုတာကဘာလဲ။ခဏနေရင်ဒါအထုတ်ကြမယ်ပေါ့နော်။ဘာလဲအထုတ်နေကြပုံကိုယ်ကြီးဖြစ်မယ်လို့ဦးရှင်ထင်ပါတယ်။တတိပဋ္ဌာန်ဆိုတာကတတိကလေးကိုခိုင်မြဲစွာတီးနေအောင်ကြိုးစားအထုတ်ရတဲ့အလုပ်။နည်းနည်းတော့ရှင်းအောင်မှဖြစ်မယ်ဗျာ။နောက်ဆဆချင်းတရားဆိုနည်းနည်းတော့ရှိမယ်ပေါ့။နောက်တတိပဋ္ဌာန်နဲ့တတိဆိုတဲ့စကားလုံးရဲ့ပဋ္ဌာနာဆိုတဲ့စကားလုံးရဲ့ဒီစကားလုံးနှလုံးကိုပေါင်းထားတာ။တတိပဋ္ဌာနာအဲ့ဒါနောက်ဆုံးနာငယ်လေးကိုအသက်ကလေးထည့်လိုက်တော့တတိပဋ္ဌာန်လို့ဖြစ်သွားတာတတိဆိုတာကဘာလဲပဋ္ဌာနာဆိုတာကဘာလဲတတိဆိုတာကအောက်မိတဲ့သဘောအမှတ်ရတဲ့သဘောဒီနေ့မှာအောက်မိတဲ့အမှတ်ရတဲ့ဆိုတာကအရက်ထဲမှာအောက်မိအမှတ်ရတယ်လို့ပြောနေကြတဲ့တတိနဲ့ယေရှုဘုရားဆိုလိုတဲ့တတိရဲ့အဓိပ္ပာယ်ကမတူဘူးအရက်ထဲမှာတော့မှတ်ပုံနေနံပါတ်တွေကိုအမှတ်ရတာဖုန်းနံပါတ်တွေကိုမမေ့တာဒါတွေကိုဘာလို့ထင်လဲတတိထင်တယ်တကယ်တမ်းတတိဆိုတာကလောလောဆယ်ကိုယ်ခန္ဓာမှာဖြစ်နေတဲ့
Yonan Tabawa Gu, Maman Gangan, Ommi, Amaya Nidhe Tabo, and I go to deal with you. Tabio, no? Kuya Kanama, Lolo Ze, Pshinide, Yonan Tabawa Diari Gu, Maman Gangan, Ommi, Amaya Nidhe Tabo, Bubido Shion, you I know, Titi, Titi Nidhe Tabo, and I go Baloko, the D. Hoyala. Batana Suragara, Kaimis, what didn't they look divine? The Dina Batana and Pongle de Cajado. Kanamam Shinid, the Bawa Diali, who Mamanganga omitted the Diali, Kaimis, what Dini or Josa Atode, a low, a low divine yandwa. Suluraga, three lady, the Kubit Kupia, Judala. Three B, Judala. Adamadride, a semi-jepshe below, three liga, Kaimian, it is a divine. Madriga, Kaimia, Marosuro, Kokanama, Pinide, the Bawa Diari, Boma, Drigo, Kaimiesua, Dini, or Tayameo. Sasa Lulujino, Kaimiri, and Itago, Yonaimala, Mayonaima, Madriya like, Maya like, Shoutui like, Huyao like, Diao like, Jambido, Drigleta like, Adulu, Juja, Juja, Pide, Swing, Gove, Bahama Luda Nessa, and Yaji Jushi, the Lum Sunaimula, Sunaine, Adulu, Luyene, Sajayara, or no? Hello, Dikanam Shinidago, Dritama, Yalo, she, eh? Diluga de Chivine, Adinia, Gila, Blu Dinia, Gila, Rosoro. Oh, Nakanama, Babshila, Loma, Dinida, Mienida, Mishiva, La, to Mamangan Dila. Pshidangula, the Dita. Guluva may look at Elabe. Dikanama Babshi, Kona, the Webshi, Sura, the Webshi, Chana, the Webshi, the Webshi, the Webshi, the Danger, the Webshi, the Danger, the Webshi. อายุเบ็ดผิดๆนําเบ็ดผิดๆชินน่ะผิดบาสิผิดตาก็อาจารย์เตยบ่มามุติเดกูตะบกกูสันน่ะอะไรออกผิดตาတော့บาตะคู่มาไม่ရှိผิดเสียอาจารย์ศีลอะไรออกสว่าเบ็ดผิดตัวล่ะหุล่ะผิดตาก็กูบ่มามุติบุผิดตาก็อาจารย์เตยบ่มามุติเดกูด่าวงกะบ่าลงสรเอริผิดล่ะเตยอะไรกูผิดตั้งตีอ๋อจุษายามาตรีทายามาอะหลุตรีทาเนี่ยญามาอปูอลูไม่รู้อยากกูผิดสวยเฉ็ดดิ่นึกไปเฉ็ดดิ่ไม่รู้อยากกู ตุ๊ผิดนี่ได้อันนี้อศีกูอศีตันนี่ยูยูนี่ถ้าว่าลองดีอ๋อโจษาอย่างมั้ยสิ้นสมัยเป็ดดีอ๋อโจษาอย่างมั้ยตั้งแต่เนี่ยมีอ่ะ 3C แล้วเดกธรรมะอุจินิยะขันธ์มาอัจฉิญญะဖြင့်ญิญญินจาจินนัญญินสาจินทีจินตุยจินဆိုတဲ့ဒီ6ဥစုဖြစ်နေကြတာပဲလေအကြောင်းအားလေးဟောဆိုတာဟုတ်တယ်မဟုတ်လားဒါဒီကိစ္စတွေကလည်းပဲအတေချာလေးစိန်တမယညာနဲ့စဉ်းစားကြည့်မယ်ဆိုရင်တောင်မှသူတို့ရဲ့တဘာဝကပေါ်လွင်ပါတယ်မြင်တာလည်းမြင်ပြီးပြီးတာပဲလေနောက်ထပ်ထပ်မြင်တာတော့ရှိတယ်ဗောနောက်ထပ်ထပ်မြင်တာကတလဆက်ဆိုသလိုကြီးအစားထိုးဖြစ်တော့ဒါကဓ
ทำไมเอานั่นเลยยัดดีนี่ละมั่วตูเลยปีตัวละไปเอานั่นเป็นนั่นชูเรศาตเอาเดดด้วยที่เดดด้วยเจเน่แล้วอภิเษกมีอะไรตรงอะไรด้วยที่มูเน่ด้วยเจียงอะไรอภิเษกมีอะไรตรงเชื่อไหมวะแล้วดูดีอันเนี่ยดัดดีอันไล่ไม่ได้ยังอะไรอดังโง่จ้าเนี่ยอะไรกิจการเนี่ยลุงพ่อทายน้องมีเนี่ยอะไรกิจการที่อันนั้นเนี่ยยาด่างอะไรจูจ้าจูจ้าเราเพ่เทียนเชื่อไหมวะเอาละที่มีเนี่ยกิจการเนี่ยจ้าอะไรกิจการเบี้ยก็มีอะไรรู้เทียนทีท่าจีนจ้าอะไรกิจการมีอะไรตัวไปท่าลุงมามีอะไรวะเอาเดี๋ยวมาละไอ้บุบีเราเมียเราก็ประตูลามเราสุดที่ที่เด็กกิจการเทียนเชื่ออะไรย่อมเทียนเชื่ออะไรย่อที่เด็ดตัวว่ะเอาละเมียเราต้องมาดูพิเศษไหมล่ะดูอีเด็กกิจการเอาเดี๋ยวมาละแต่ที่เป็นมาพิเศษเนี่ยองค์สุดที่ข้างหน้ามาพิเศษเลยละไอ้ที่พิเศษเนี่ยเดียร์เลยกูพิเศษได้พิเศษได้ตีเอาจูดายาไปจูดายาพิเศษอะไรจวนจีนอะไรไม่เอาเอาละไอ้ลูกจวนจีนอะไรสิลูกศิษย์น่าเลยละไม่ตัวบ่าวละไม่ไปลูกน่าเลยละไม่รู้อาวามันดีเยี่ยวใช่ไหมน่าเลยล่ะแต่เราวิบัตินานยังสายยาตัวเบาเราอุจิมเบาเราเนาะกูสาบีโดจูซายามากราบพี่ได้ตีเอาจูซายามะพี่ได้ตีเนาะสักกันเอาอุมาทุกข์อะไรพี่เดทุกข์อะไรพี่เดมีนาอะไรพี่เดจ้าอะไรพี่เดมีอุสูงนี่เนาะชีวิตลูกมันลอยแล้วที่การนำมาพี่นี่เด็กมีอุสาเรียวกงเบียวบุมันลอยนั่นไม่ได้พูดเลยมันลอยอุตชัวร์เรีย
ဆိုကြပါစို့အရသာဆိုတာလေးကိုပဲပိတ်တတ်တော့စဉ်းစားကြည့်အရသာကိုနာမည်တက်ဖို့အလွန်ခက်တယ်အချို့တယ်ဆိုတာတဲမှာကိုအမျိုးအစားပေါင်းဘယ်လောက်ရှိမလဲဘယ်လောက်လို့မပြောနိုင်မှုပြီးတော့ချိုးတာရှိမယ်လေးပြီးတော့ချိုးတာရှိမယ်ပုတ်ပုတ်လေးချိုးတာရှိမယ်ပြောလို့မရဟုတ်တယ်မဟုတ်လားအဲ့ဒါလိုပဲဦးဇင်းတို့ပေးတဲ့ဘောင်တတော်တော်တို့အမျိုးအမိအဖြစ်အလွန်တရာမှမများပြားတဲ့တဘာဝတရားတွေအကြောင်းအရာ
ตัวเนี่ยเรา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 เนี่ยเ
ูนยุกาพอบยันเดตโบนังอายงกตีเดตโบเจียมีอามเชมาดูเนาะถ้าเป็นเมยุเบมพิพิณนเมพิพิณนิสัพเชตวาราจิจารโรดูตัวมาดูนี่เนี่ยลักษณะกูจินโรซาลุบโยอันยังเอราวิเดตันลักษณะลุดีลุบโยเลยดูนี่เนี่ยลักษณะกูตามิญญาลักษณะลุดีลุบโยเลยแต่ตามิญญาลักษณะกูตียามันยังเป็นยังทำยังเดือดรู้ส่วนก็บอกละสุดยอดมาจูวิรณาส่วนเลยเว้ยฉันนาตาเนี่ยเสียดานเนี่ยดูได้ละมาดูฉันนาตาก็ฉันนาตาไปเสียดานก็เสียดานไปทำไมเอริมาดูนี่เนี่ยวิรณาเดียร์ดีมาดูนี่เนี่ยเนี่ยนิสัยลักษณะจารุมาดูละดูนิสัยเสด็จเจ้าดูดูไปโหล่ะถ้าจังสาจีก้าดามาอัฐุก้าดามาเราฉันนาตาดีเสียดานดีมีมีดูยามไหมบ่อัฐุเดลีละมีอาตัวลูซี่ที่ว่ามีอะไรข้าจารุเอริมาดูนี่เนี่ยตะกวาดเดียร์ดีเย่ดูนี่เนี่ยลักษณะกูตีละ